มิงลาวาดีวิดีโอนี้มาโรสกายโอกาเนติทวชิทาเรแต่ทิ้งเกจิวิชโอเซที่แต่ทิ้งเชตูตูเอ็นจิโมเรมาปาวินเนสเปเชียลฟีเจอร์ลินเนตุเยฟังชันเนต้องวิมมงในกุมยาวปิดตามาเป็นเพื่อปาร์เรอคุติทวชิทาเรสกายโอแต่ทิ้งเกจิวิชโอเซมาสูยโนที่การทูจ้าจักรโรไฮดรอลิสเนปาวินเนคลาสโรแต่สกรีนเนี่ยต้องอยู่ลุยามีคอนโทรลแผ่นเนี่ยฟังก์ชันนี้ก็โหลดเลือกใช้นี้เป็นแบบ one dash ฟังก์ชันเนี่ย ultraviolet ฟังก์ชันนี้ไปဖြစ်ပါတယ် hydrolysis เนี่ยပါဝင်တာကြောင့်တကားကအလိုလျောက်ပိတ်သွားရင်တောင်မှတကားပျက်စီးမှုမရှိအောင်ထိန်းသိမ်းပေးနိုင်ပါတယ်ပြီးတော့ control panel เนี่ยတက်စကရင်เนี่ยဖြစ်တာကြောင့် smart charger เนี่ยတက်တောင့်တတလေးအသုံးပြုနိုင်မှာဖြစ်ပါတယ်အခု discount ရဲ့ model အစ်စ်မှာပါဝင်တဲ့ one dash function ရာဆိုလို့ရှိရင်အတွင်းထဲမှာရှိတဲ့အဝတ်တွေကိုအလိုလျောက်ချိန်ညှိပေးပြီးတော့သူနဲ့ live ဖတ်တဲ့ function ကိုတွဲဖက်ပြီးတော့လှုပ်ဆောင်ပေးမှာပဲဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ ultraviolet function ပါဝင်တာဖြစ်တဲ့အတွက်ဒီအဝတ်တွေကိုရှော်ရင်းနဲ့တခါတည်းပိုးတက်ပြီးတော့မှာပဲဖြစ်ပါတယ်အဲ့တော့ function တွေကိုကြည့်လိုက်ရအောင်ပါဒီတော့သူ့ရဲ့ control panel မှာဆိုလို့ရှိရင်ဒီဘက်ချက်မှာဒီ progress ရှိမယ် program တွေရွေးတာရှိမယ်ပြီးရင် feature တွေရှိမယ်ဒီ progress မှာဆိုလို့ရှိရင်တော့ဒီ air drive function သုံးလို့ရတယ်ပြီးရင်ဒီ rinse hole ပေါ့နော်ဒီရေလျှော်ပြီးတဲ့အချိန်မှာခဏရက်နေပြီးတော့ထုတ်ဆရာရှိတဲ့အဝတ်တွေပြန်ထုတ်လို့ရမယ် rinse hole function ရှိရဲ့ပြီးတော့ခုနကတော့သူ့ရဲ့ special feature အနေနဲ့ပါဝင်တဲ့ဒီ ultraviolet function ရှိပါမယ်ဒါတွေကိုကိုလိုအပ်တယ်လို့ရေးချေခဲ့လို့ရပါတယ် programmer ဆိုလို့ရှင်တော့ normal ဒီ quick wash ပြီးရင် sound တွေလျှော်တဲ့ဒီ dual function gender regular နဲ့ဒီ underwear တွေလျှော်တဲ့ function ဆိုပြီးတော့ function 6ခုပါမယ် feature တွေအနေနဲ့ကတော့ဒီသုံးမွေးတယ်တွေလျှော်တဲ့အခါသုံးမယ် u function ပြီးရင်ဒီ spin ပေါ့နော်ညစ်တဲ့အတွက်တီတန် function ရဲ့ပြီးရင်ဒီကန်ကိုတန်ရှင်းလုပ်တဲ့ tap clean function ကြီးပါဝင်ပါမယ်ဒီဘက်ချက်က parameter ဘက်မှာဆိုလို့ရှင်တော့ short ရဲ့ wash function rinse function နဲ့ spring function တွေကိုတီတန်ပြန်ရွေးနိုင်မယ်ပြီးရင်တော့ yield level နဲ့ဒီစိန် short ရဲ့ soak function တွေရဲ့ delay function တွေပါပါမယ် parameter ဘက်မှာရှိတဲ့ဒီ wash function နဲ့ rinse တွေကိုပြန်ပြီးတော့ရွေးချယ်မယ်ဆိုလို့ရှင်တော့ဒီ param ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့ကိုလိုအပ်တယ်လို့တွားရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့သူ့ရဲ့ special feature အနေနဲ့ပါဝင်တဲ့ one dash function ပဲဖြစ်ပါတယ် one dash function ကိုအသုံးပြုဖို့အတွက်ဒီ pattern ပေါ်မှာ3 second လောက်ဖိထားလိုက်ဦးမှာပဲ one dash function ကိုရေးပြီးတဲ့အခါမှာ program တွေကအလိုလျောက်ချိန်ညှိပြီးတော့လှုပ်လှုပ်သွားမှာပဲဖြစ်ပါတယ်ကဲဒီတော့အခုလိုမျိုးထူးခြားချက်တွေနဲ့ Skywalk ရဲ့ Visual Set ကိုဝယ်ယူခြင်းနဲ့ဆိုရင်တော့ Home Electronics ရဲ့ showroom တွေမှာဝယ်ယူရရှိနိုင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်